ဟိုနန်းတက်ကတော့အခုဆို23နှစ်ပေါ့နော်23နှစ်ထွက်ခွင်းလောက်ကိုလောက်ကန်နေပါလိမ့်ရှင်ဒီ drug queen ဆိုတာဒီ international နဲ့ရှင်မှာ drug queen ဆိုတာတိလာပါတော့ drug queen မှာရင် 72 တက်ရမယ်ဒီရဲ့ makeup ကို link ကို link ရမယ်ဒီလိုစာဝန်ညာကိုက confidence အပြည့်စင်လုံးဝ level သူ့ဟိုက်ဒီလိုဝက်ပြီးထွက်ရမှာလဲကိုဒီမကြောက်ဘူးစိုက်တဲ့လူကြီးစိုက်တဲ့လူဝေဖန်ဒီလိုမျိုးပေါ့နော်ဒီလိုမျိုးဝက်စားမှုရတိုက်ခိုက်ခံရတယ်ရှိတယ်ပြောဆိုခံရတယ်ဒါပေမဲ့နန်းအနေနဲ့တော့ဒါကိုကြောက်ရွံ့မျိုးနောက်ဆုတ်သွားဖို့လည်းမရှိဘူးဟာဟိုမှာမင်းစော်လာနေပြီတို့ဘောနော်မင်းစော်လာနေပြီတို့ဘာလို့ဘောနော်အဲ့လိုကြီးလဲပြောခံရတယ်ဟာရေမင်းတို့ကလည်းမြန်မာနိုင်ငံမှာနေပြီးမှတဲ့ဆက်တရားမရှိဘူးလားဘောနော်အဲ့မျိုးအော်ခံရဘူးတဲ့ဟွန်းဒီကောင်မကဒီလိုကြီးလောက်တာယွန့်စရာကြီးဆိုရင်အတုံးလုံးနေချင်ဘောနော်နင်တို့အချောက်တေးကြောင့်မို့ငါတို့မြန်မာနိုင်ငံတိတ်ခါကြတယ်ဒါရင်ငါ့ရဲ့ lifestyle ဖြစ်တဲ့အတွက်တို့ဘာပဲပြောပြောပြင်ပန်းခံပြီးတော့တိတ်ပြီးတော့ပူမချပါဘူးမဟုတ်လား Oh my god ဒီ drug queen ဆိုတာဒီ international နဲ့ရှင်မာ drug queen ဆိုတာတည်လာပါဘောနော်အရင်တော့ကိုရီမြန်မာနိုင်ငံမှာစပြုခဲ့တာမူချွန်းငယ်ငယ်ပေါ့နော်မူချွန်းငယ်ဆိုတာဒါအတူတူပါပဲနော်ဒီ drug queen နဲ့မူချွန်းငယ်ကဟိုအခေါ်တော့နန်းအနေနဲ့ဆိုတော့အခေါ်တော့ကွဲတော့ရဲလို့ပဲဟိုနိုင်ငံနဲ့ရှင်မျိုးအခေါ်တော့ကွဲတော့တယ်လို့ပဲနန်းနေတော့အဲ့လိုမြင်နေပေါ့နော်မဟုတ်နန်းဆိုရင်ဒီ drug queen maker ကိုလုံးဝမကြိုက်ဘူး drug queen maker ကမကြိုက်တဲ့ထင်မှာပါတယ်အဲ့ဆိုတတိယမရဘူးနန်းနင်းလောက်ရမယ်ဒီမကြိုက်လို့မရဘူးနင်းလောက်ရမယ်အဲ့လိုမျိုးပေါ့နော်ဆိုတော့အပြင်စပင်တူတွေတိတ်မတက်ဆင်ဘူးနဲ့တော့စပင်သူတိတ်မတက်ကျင် drug queen မှာရင် 72 တက်ရမယ် 72 တက်ကိုတက်ရမယ်ဒီရဲ့ makeup ကို link ကို link ရမယ်ဒီလိုမျိုးပေါ့နော်ဒီလိုမျိုးဝတ်စားမှုရတိုက်ခိုက်ခံရတယ်ရှိတယ်ပြောဆိုခံရတယ်ရှိတယ်ဒါပေမဲ့နန်းအနေနဲ့တော့ဒါကိုကြောက်ရွံ့မျိုးနောက်ဆုတ်သွားဖို့လည်းမရှိဘူးကြောက်မျိုးနောက်ဆုတ်သွားဖို့လည်းမရှိဘူးတုံလို့သွားလို့လည်းမရှိဘူးပြီးတော့နန်းအနေနဲ့ကံကောင်းတာတစ်ခုပြောရမယ်ဆိုတော့အမေဒီနန်းကနန်းရဲ့ကျေးဇူးရှင်အမေဒီငယ်လေးတည်း sporting ရန်ပေးတယ်နန်းကို main ကလေးပုံဝင်လည်းအမေဒီဘာမှပြောခဲ့မင်းကလေးဘုံအမေဒီကိုဒီမင်းကလေးလို့ကမယ်ဆိုတော့မှအမေကရန်စပိုတင်ပေးခဲ့ငွေတွေကနေလို့တာနေကကိုကမကဘူးလို့ရှက်နေလို့အမျိုးမူနေတာတာနေလောက်ရမယ်နင်ကနိုင်တယ်နင်ကအမျိုးတွေစပိုတင်ပေးခဲ့ရဖြစ်တဲ့အတွက်ငွေတွေကနေလို့ဒီလိုမျိုးဝတ်စားဖို့နေလို့ရက်တီနိုင်ခဲ့တယ်ပေါ့နော်ရက်တီရဲခဲ့တယ်ပွဲတွေမှာဆိုရင်ဖျားပွဲတွေမှာဆိုရင်ကိုကခဲ့ဘူးတဲ့သူចောင်းကပွဲဆိုရင်ပွဲတိုင်းကိုနွှဲတယ်ပွဲတော်တော်များများကိုကခဲ့ဘူးဒါတော့ဒီလိုဝတ်စားဖို့နေကိုနဲ့ပတ်သက်ပြီးတော့ဝေဖန်လာတဲ့ပေါ်လဲကိုကတော့စိတ်ထဲမှာတော့ဘယ်လိုမှတော့ခံစားချက်တော့တိတ်မရှိဘူးတိတ်မရှိတော့ကိုကလည်း confidence တော့လုံးဝ level ဆိုးထားပဲကိုကလည်းတွေးထားတာငါဒီလာတယ်ငါဒီလာတယ်ငါဒီမိမတယောက်လာဆုံးလို့ပဲကိုကလည်းခံထားတယ်မိတချို့မိမငါလောက်တောင်မလာကြဘူးပေါ့အဲ့လိုမျိုး confidence တွေအလွန်ကဲနေရပေါ့နော် confidence တွေအလွန်ကဲဆိုတော့ရှိနေကျွန်တော်ဒီလိုမျိုးဝတ်စားမှုနဲ့တိုက်ခိုက်မှုတွေကိုတော့တိတ်ပြီးတော့ခံရတာဟိုစိတ်ထဲမှာခံစားချက်တော့တိတ်ပြီးတော့ဝန်းနေတာတော့တိတ်မရှိဘူးပေါ့အမဟုတ်ကြည့်ရတော့ဒါတော့တချို့ကအမျိုးမျိုးကြည့်ကြရပါတော့နော်တချို့ကလည်းအထင်သေးတဲ့အကြည့်နဲ့ကြည့်တယ်။အော်တချို့ကြတော့လည်းဝေဖန်နေဆိုမကောင်းတော့ဝေဖန်ခြင်းမို့အော်သူကဘာလုပ်ဖို့သွားတာလဲ။ तू ကဘယ်ဘာသွားမလဲဒီလိုင်းတာမန်လောက်ပဲကြည့်တချို့ကြလည်းဒီအိမ်မဲ့အော်သူတို့မျက်စိမှာအမြင်ဆန်းနေနေတယ်ကြည့်ကြပါတော့။အဲ့လိုတိုက်ခိုက်တဲ့အတန်ရောအတုံးနှုံးနဲ့ဆိုတော့ပြောမှာဆိုတော့တိုက်ခိုက်တဲ့အပြောဆိုနေဆိုတော့ဟိုပါပြန်ဟိုတချို့အတိုင်းဟိုကဟာဟိုမှာမင်းစော်လာနေပြီတော့ဟိုပါတော့မင်းစော်လာနေပြီတော့ဘာလို့ပေါ့နော်အဲ့လိုကြီးလဲပြောခံရတယ်ပြီးဒီဟာတော့မင်းတို့တွေပေါ့နော်အမျိုးပေါ့နော်အော်ခံရတယ်ပေါ့နော်အဲ့လိုနည်းနည်းအသက်ကြီးတဲ့ယောက်ျားအမျိုးသားပိုင်းနေရပေါ့နော်သူတို့တွေတော့တိတ်မသိလို့ပဲနေမှာပါအော်ခံရတယ်ဟာရမင်းတို့ကလည်းမြန်မာနိုင်ငံမှာနေပြီးမှတဲ့အဆက်တရားမရှိဘူးလားပေါ့နော်အဲ့မျိုးအော်ခံရဘူးတဲ့အဆက်တရားမရှိဘူးလားပေါ့နော်ဒီလိုတွေဝတ်စားစင်နေပါပေါ့နော်အဆက်တရားမရှိဘူးလားပေါ့ဒါမြန်မာနိုင်ငံပေါ့နော်ပြီးတော့နေတို့ချက်လေးကြောင့်မတို့မြန်မာနိုင်ငံတိုက်ခါကြတယ်ဘာတွေပေါ့ဒါပေမဲ့ကိုရီးယားကျတော့ဘာမှတော့မပြောဘူးမပြောဆိုတာဒါကိုယ်စိတ်ထဲမှာဖြည့်သိမ့်တဲ့အစရာတကူကတော့ဒါရင်ငါ့ရဲ့ lifestyle ဖြစ်တဲ့အတွက်တို့ဘာပဲပြောပြောတိတ်ပြီးတော့ခေါင်းထဲမှာဟိုပြင်ပန်းခံပြီးတော့တိတ်ပြီးတော့ပူမချပါဘူးမဟုတ်လားဟုတ်နန်းဒါပေမဲ့နန်းဒီ drug queen ကတိတ်တော့စုံစုံလင်တိရလို့မဟုတ်ဘူးနော်ဒါပေမဲ့ကိုတိတော့ပြောမှာဆို drug queen မှန်ရင်နိုင်ငံသားနန်းတို့လေးလာချက်အရာပေါ့နော်ဒီလို drug queen မှန်ရင်ဒါလုံးဝဟောပါတော့အတစ်ဖြစ်နေမှာမြင်လိုက်တာနဲ့လုံးဝဆံပြနေဝါးကနေဖြစ်နေမှာပေါ့နော်ဒီတိကျကဆိုရင်ဒါ drug queen ကိုအရန်ရ
ရောက်တယ်လို့ပြောလို့ရပါတော့ဒီလေးဒီကအမဒရက်ကွင်းမှာကိုဦးစားပေးတယ်လို့ပြောလို့ရလေဒီကရဲ့ fashion တွေကပေါ့နော်ဒီသူ့တချင်ကမဆိုသူ့လိုတော့ like လုပ်ရတယ်မှာရဲ့ဒရက်ကွင်းမှာအကားရှိရဲ့ performance ရှိရဲ့ listen သွားတာရှိရဲ့ပေါ့နော် listen ကတော့အဓိကဒရက်ကွင်းတိုင်းမှာ listen ကတော့အဓိကပါဘယ်ဒရက်ကွင်းမဆိုပေါ့နော် listen ကတော့အရေးပါတဲ့တစ်ခုပေါ့နော် listen ကတော့ပိုင်နိုင်ရဖို့လိုလို့တယ်နန်းတို့ဆိုရင်လုံးဝအကအကိုတိတ်ပြီးပိုင်နိုင်တဲ့ထင်မှာမပါဘူးပိုင်နိုင်တဲ့ထင်မှာပါတဲ့အတွက်နန်းတို့ဒီ performance ကိုလုံးဝသွားတယ် performance ကိုသွားနိုင်မှုအတွက်ဝတ်စားဒီလုံးဝဝါးကနေဖြစ်နေဖို့လိုတယ်ပေါ့နော်တချို့ drag queen တွေဒီအကအကိုမကဘူးတိတ်မကဘူးနေဒီဝတ်စားနေတဲ့လူကိုဝါးကနေဖြစ်စေပေါ့နော်အဲ့လိုအဓိကကိုယ့်ကိုအားပေးနေတဲ့ဧည့်တွေဒီဟိုကကြိလိုက်တဲ့နဲ့ဟာမိုက်တယ်ဆိုရဲပြောတဲ့ထွက်လာအောင်ဒီတော့ဝတ်ပြရတယ်ပေါ့လေနော်ဟုတ်ဥစားမှာဘောနော်လို့ကိုယ့်အနေကိုဖန်တီးဖြစ်တာတွေကဆိုတော့ဒီဒရက်ကွင်းမှန်တော့ဒါဒီဥစားအရေးပါတယ်မှာပါတယ်ဘောနော်နိုင်ငံသားဒရက်ကွင်းနေဆိုလဲဒါကိုယ်တိုင်ချုပ်ကြတာများတယ်ဘောနော်ကိုယ်တိုင်ချုပ်ကြတာများတယ်ဒီလိုမျိုးဒရက်ကွင်းဝတ်စုံနေကျတော့အပြင်မှာသွားလာကြတိတ်မဝတ်ကြအောင်မယ်ရှိုးတွေလောက်ပဲဝတ်တာဖြစ်တဲ့အတွက်ထွင်ရတယ်လုံရတယ်ကိုဒီကြရတော့သူများလိုမျိုးဒီဇိုင်နာနဲ့မအပ်နိုင်တယ်ဘူးဖြစ်ဒီဇိုင်နာနဲ့လည်းမအပ်နိုင်ဘူးဒီဇိုင်နာနဲ့မအပ်နိုင်ကျတော့ဒီတခြားဒရက်ကွင်းတွေဘယ်လိုဝတ်တယ်လဲကိုယ့်ရဲ့စီနီယာဒရက်ကွင်းတွေဘယ်လိုဝတ်တယ်လဲကိုယ်ကြည့်ရတယ်ကိုယ်ဒီဆိုဟွာပေါ့နော်စင်မပြေတဲ့ချင်တော့ဒီတိုင်းလက်နဲ့အချင်းနဲ့ကိုယ်တိုင်ချုပ်ရတယ်တညလုံးထိုင်ပြီးချုပ်ရတယ်ငါဒီဒီဝတ်စုံကိုဘယ်လိုပုံစံမျိုးချုပ်မှလဲအရင်ဆုံးအိုင်ဒီယာကိုတွေးရတယ်တွေးပြီးရင်တညလုံးချုပ်တယ်ချုပ်ပြီးတဲ့အခါကျရင်စိတ်သက်သာတဲ့အချိန်မျိုးရှိရအောင်ချုပ်ပြီးသွားတယ်ချုပ်ပြီးသွားတဲ့အချိန်မှာဝတ်လိုက်တယ်ဟိုရှိုးလို့မရတာလို့ဖြစ်သွားတယ်ဟိုနည်းနည်းလေးတစ်ချမ်းချုပ်ပြီးသွားတဲ့ဝတ်ကြည့်လိုက်တဲ့အဆင်ပြေတယ်ဟိုနောက်တစ်ချမ်းချုပ်လိုက်တဲ့ရှိုးလို့မရတော့တာလို့ဟိုမတော်တော့တာအဲ့ချာစိတ်တက်တွေကြာပြီအမျိုးစိတ်နေလဲရှိရပေါ့ဒါပေမဲ့လည်းလုံးဝမလုပ်လို့မရဘူးဒရက်ကွင်းတရားလုပ်တော့မယ်ဆိုရင်ဒီဥစားပိုင်းကိုလည်းကိုပိုင်နိုင်အောင်လုပ်ဖို့လိုအပ်တယ်ပေါ့အာဒီလိုမျိုးဥစားနေထွက်လာဆိုတော့မထွက်ရဘူးတော့မပြေဘူးဟုတ်ဆိုဒီလိုဥစားဝင်နေကိုက confidence အပြည့်စင်လုံးဝ level သို့ဟိုက်ထွက်ရတယ်မထွက်ရဘူးလို့မရှိဘူးဒူရီဘလောက်ပဲကြည့်ကြည့်လူတွေကနန်းကျတော့ဟာနော်ငငယ်တဲ့ယူတဲ့စိတ်တစ်ခုရှိရအဲ့တော့လူငယ်ရပေါ်ပူလာရန်ဖြစ်နေတဲ့စိတ်ရှိရလူကြီးမှအလိုပေါ်ပူလာဖြစ်နေတဲ့စိတ်ကြောင့်ကိုယ့်ကိုလူတွေအလိုဝိုင်းကြည့်နေဝိုင်းကြည့်နေတာမျိုးအားကြိုက်တာဒါကိုယ့်ရဲ့ user စိတ်တခုပေါ့နော် user တဲ့စိတ်လူငယ်ရတဲ့ចောင်းသွားတယ်ចောင်းသားဘဝမှာတော့မှចောင်းသွားရင်ငွက်လည်းចောင်းရလည်းနောက်ကြတယ်လင်းចောင်းလည်းနောက်ကြမှသွားတယ်ကိုယ့်ရဲ့အိမ်ရဲ့ခြေနေရတယ်ဆိုတော့ចောင်းသွားတယ်နောက်ကြတယ်ကိုဒီ first ခေါင်းလောက်ခောက်ပြီးမှအခန်းထဲဝင်တယ် make up အပြည့်နဲ့ make up အပြည့်ចောင်းသားဘဝမှာတော့ make up အပြည့်အိုင်းရှေ့လိုအပြည့်ပဲအိုင်းရှေ့လိုအပြည့်နဲ့ကိုရီဘုကေနဲ့ကိုရီဝင်လိုက်တယ်ဆိုဝါးကနေဆိုအလိုကြည့်ကြတာကွာအရင်နဲ့တက်တယ်ဆိုတော့စကန်ခေါင်းလောက်မှပဲကိုရီဆောင်ကနေအလိုဝင်ဒီပေါ်ပူလာဖြစ်တာကိုရီငေတဲ့နဲ့တက်တယ်ဒီလိုဝက်ပြီးထွက်ရမှာလဲကိုရီမကြောက်ဘူးစိုက်တဲ့လူကြည့်စိုက်တဲ့လူဖန်ဒါကိုစိုက်တဲ့ရာကိုအလိုကြည့်ညာမျိုးကွာလို့အရင်နဲ့တက်နေတယ်ဖြစ်တဲ့အတွက်ဒီလိုမျိုးထွက်ရမှာမျိုးတော့ကုတော့ကတော့ဟောပါဘောနော်အလေးပြင်တော့မရှိပါဘူးactivity ဘားတွေအတူလို activity ဘား drug queen ရဲ့ activity ဘားတွေကိုရောက်ဘူးတဲ့ကလေးလောက်တာဒီ drug queen ရှိတော့သူတို့နားလိုက်မယ်ပေါ့နော်သူတို့သိမယ်ပေါ့ဒီလိုတချို့တွေဒီတိုင်းတည်တဲ့နေတဲ့ activity လေးတော့ဒီ drug queen ဆိုတာမသိဘူး drug queen ဆိုတာမသိဘူးအဲ့တော့ကိုရီအနေနဲ့ဆိုတော့ဟိုလိုရှင်းပြရတယ်ပေါ့နော်အမတို့ဒါဘာလောက်တာလဲပေါ့တချို့ဆိုလမ်းမေးတယ်အမတို့ဘာလောက်တာလဲတချို့ကျရင်ဒန်စာကားတယ်လို့ပဲထင်တယ်သူကျန်ဘားမှာကားတယ်ဒန်စာကားဒီလိုပဲထင်တယ်အမရောဒရက်ကားဒရက်ကားဘာလိုမျိုးပေါ့နော်ဒရက်ကားနိုင်ငံသားမှာဆိုရင်ဒါ activity လေးလုပ်တယ်လို့ street တွေလည်းလုပ်တယ်ဒါနိုင်ငံသားမှာဆိုအဲ့လိုမျိုးလုပ်တယ်ပေါ့နော်ဒီ activity ချစ်ချင်း sporting ပေးစီခြင်းတချို့ကျတော့ sporting မပေးတဲ့ပြင်နည်းနည်းပြောနေတယ်ပေါ့နော်ဟိုဝေဖန်နေတယ်တိုက်ခိုက်နေတယ်ပေါ့နော်ဒါလေတကယ်တမ်းပြောရမယ်ဆိုရင်ဒီစက်ကိစ္စဒီနန်းတို့ activity အတိုင်းဝိုင်းနေမဟုတ်ဘူး activity အတိုင်းဝိုင်းမဟုတ်ရောက်ကြမိမ့်မပဲအတိုင်းဝိုင်းမှာဆိုဒီစက်ကိစ္စရှိတယ်အခုနောက်ပိုင်းဆိုရင်ဒီစက်ကိစ္စတွေတွန်းတွန်းကြဲကြဲရှိနေပေါ့နော်အခုဆိုရင်ဂျီစားဖြစ်တာနဲ့ဂိမ်းမော်ရောက်ကြတယ်သူတို့လုတ်ဒီသူတို့ကိုယ်တိုင်ကလည်းဒီစက်ကိစ္စကိုမလုတ်ခင်ဘူးသူတို့ကိုယ်တိုင်ကလည်းမလုတ်ခင်ဘူးပြီးရင်သူများလုတ်ရင်လည်းသူတို့ကအကောင်မမြင်ဘူးဟွန်းဒီကောင်မကဒီလိုကြီးလုတ်တာယွန်စရာကြီးဆိုရင်အတုံးနှုံးနေရှိပေါ့နော်ယွန်စရာအေးကိုယ်တိုင်ကတော့လုံးဝ clear ဖြစ်နေပြီလားပြောချင်တဲ့တဲ့ပြောတော့ပြီးရင်ဒီဟာတိုက်ခိုက်တာဆိုရင်ဟိုအချင်းချင်းကပိုတိုက်ခိုက်တာများတယ်ဘယ်လိုဖြစ်လဲဆိုတော့မှဒီပြောချင်တာကမယ်စကပုံနာရှိရလေတငါနာနေတငါမုတ်စုံနာနေမုတ်ဆိုပဲ
ကိုဒီတိုင်းဝိုင်းမှာဒီလိုတွေ့ရဆိုတော့ तू ဒီလဲဒီတိုင်းဝိုင်းเนี่ยလူစားမျိုးမလို့ကိုတွေ့နိုင်တာပေါ့အမေဒီတရားဘာဝနာရှိရဲ့အထဲမှာတော့ဒီလိုမျိုးဟာကြီးတော့ထွက်ပြီးတော့မတွေ့နိုင်ပါရဲ့ဟုတ်တယ်မလားခုလရက်ကွက်ရက်ကွက်လို့အနေထားဆိုတော့ပြောခိုင်းရကွယ်ငါအချောက်မှန်ကြောက်တယ်ပေါ့ရိုင်းသုံးစကားလို့ပြောအချောက်မှန်ကြောက်တယ်ဟာငါတို့စားဝါးမှာတို့ဘာလို့ဒီအချောက်တိုင်းကဒီစက်ကိစ္စကိုစိတ်ဝင်စားနေတူမဟုတ်ဘူးချင်းနေတဲ့အချိန်ကဒီစက်ကိစ္စကိုလုံအောင်လုပ်လိုက်မယ်ဒါပေမဲ့ဒီ24နိုင်ဒီစက်ကိစ္စကိုစိတ်ဝင်စားနေကြလို့တော့မဟုတ်ပါဘူးဒီစက်ကိစ္စမြင်လိုက်ဆိုရင်အချောက်တည်းအရင်စားရမယ်ဒီမိန်းမချတွေဒီအချောက်တည်းရှိရပဲအရင်စားဘာလို့လဲပြီးတော့တခုပြောချင်တာအချောက်တည်းကပွင့်လင်းတာလည်းပါတယ်ဒီမိန်းမချတွေဒီအချောက်တည်းဟိုဂေးတွေပါနော်အရင်ပွင့်လင်းတဲ့အထက်မှာပါတယ်ပေါ့နော်ဒီပိုးပွင့်လင်းလင်းနဲ့နေကြရများတယ်ဒီလိုဘယ်လိုဘယ်လိုပြောမလဲဒီဖုံးကွယ်ထားတာတိတ်မရှိကြတော့ဒီ LGBT တွေကအများတော်တော်များဖုံးကွယ်ထားမှရှိဘူးငါလုံးလှုပ်လိုက်တယ်ပဲငါတကယ်ဖြစ်ရင်ဖြစ်လိုက်တယ်လို့ပွင့်ပွင့်လင်းလင်းချပြတဲ့ချိန်ကျတော့လူတွေရဲ့တချို့တွေတွေ့ဆုံတော့ဒါအထင်သေးစရာဖြစ်သွားတယ်ပေါ့နော်တချို့ကမြင်တတ်တဲ့လူအနေနဲ့ဆိုတော့အော်ဒါသူလေးကယူသားသူလေးကပွင့်လင်းတယ်ပေါ့ဟိုမမြင်တတ်တဲ့လူနေဆိုတော့အာ तू ကဒလိုကြီးလားဆိုတော့အထင်အမြင်သိမှုတွေလည်းရှိတာပေါ့နော်ဒီနောက်တက်မဲ့ကလေးတွေပေါ့နော်နန်းတို့လိုမျိုးမကြုံရအောင်နော်နန်းဒီအားလုံးလေးကိုစားအမွန်ခံပြီးပြောမယ်နေရာမရှိတော့တော့နန်းဒီနန်းရဲ့နေမြို့လေးကိုပြန်မယ်နေမြို့လေးပြန်ပြီးတော့ကွက်နော်ယူသားပဲလောက်ကင်စားတောင်းစားတောင်းလိုက်မှာဒါပေမဲ့နောက်တက်လာမယ်ဇွဲကွင်ကလေးတွေအတွက်ကုလေးလိုမျိုးဟိုမျက်နှာငရတာတို့နေရာမရတာတို့နော်အဲ့လိုမျိုးခွဲခြားခံရတာတို့နန်းနေတော့မဖြစ်စေချင်ဘူးအလောက်ခွင်မှာဆိုရင်ဘယ်ဟောပါပေါ့နော်ဘယ်ဖရားတကူကြီးလိုကြီးမှန်းမသိဘူးနန်းတို့လောက်ကလေးတောက်လျှောက်မှာကောင်းကင်တထေးနဲ့လည်းတွေ့ခဲ့တယ်တချို့ကောင်းမီးတဲ့လူတွေဆိုတော်တော်ကောင်းမီးခဲ့ကြပါတယ်ဟိုအလောက်တစ်ခုရောက်နန်းတို့အရန်အောက်ကျခံခဲ့ရတယ်အရင်ဆုံးပြောမယ်ဆိုရင်ခြေစလုံးဖက်ရမတက်ဘူးနန်းတို့အောက်ကျခံရတယ်အမရဲ့အလုပ်လေးခေါ်ပြီးပါအောင်အလုပ်လေးခေါ်ပြောင်းအလုပ်လေးခေါ်ပြောင်းအလုပ်ခေါ်အာတော်တော်လေးကုန်ရှစ်ခုတောင်းမှန်ပြီးတော့အမျိုးပြောရမတက်ကိုနန်းတို့ဒီအောက်ကျခံရတယ်ကိုရီဆိုရင်ဟိုကအဆက်တွေကောင်းနေလည်းမရှိဘူးပေါ့နော်အဆက်တွေကောင်းတချို့ကျတော့အဆက်တွေကောင်းနေရှိတယ်ကိုရီကျတော့တော့တက်လာတဲ့တော့တက်လာတဲ့မင်းဖြာတယ်ရောလေတော့တက်လာမင်းဖြာတယ်ဆိုလူတယောက်ရဲ့ယက်တီရပုံနဲ့လူတယောက်ရဲ့ဖြစ်တည်မှုတွေလူတယောက်ယက်တီရပုံတွေတယောက်တယောက်လည်းမတူကြတဲ့အတွက်အဲကြောင့်ကိုယ့်ရဲ့ခံစားချက်ကိုယ့်ရဲ့ခံစားချက်တိုင်းမျိုးကိုနေလိုက်တယ်ဟိုလိုက်ပြီးဖက်ပြိုင်တာလေးလိုမျိုးလည်းမရှိဘူးသူများကသူ့ဒီမှာဖက်ပြိုင်နေတာမရှိဘူးသူများကတော့တိုင်းမှာပုတ်ခတ်နေတာမျိုးလည်းမရှိဘူးနန်းနေတော့အဲ့လိုမျိုးတွေတိတ်တော့ဝါနာလည်းမပါခဲ့ဘူးเนาะ